ပြောင်းတော့ထားပေးရစရာအရင်တုန်းကအဲဆိုတာတည်းသူတို့ပြောင်းဆိုတာဘယ်လိုလဲဆိုတော့ဟိုကျွန်တော်ဘယ်လိုပြောရမလဲဟိုဟိုတက်ခံနေဝတ်တကောင်လိုပဲသိရမလားအစားများများကျွေးတယ်လို့ပဲအဲ့လိုပုံစံမျိုးပဲအမင်္ဂလာပါဆရာကြီးမင်္ဂလာပါညီလေးဟုတ်ဒီတစ်ခေါက်တော့ကျွန်တော်တို့ဒါအားလုံးပဲဟိုဟာဖြစ်နေတဲ့ဒါစစ်မှုရန်နဲ့ပတ်သက်တဲ့ကိစ္စပေါ့နော်အဲကျွန်တော်တို့ဘာကြောင့်ဒီစစ်မှုရန်ဒီတင်နန်းသားပေါ့နော်စစ်မှုရန်နဲ့ပတ်သက်ပြီးတင်နန်းတက်နေတဲ့တင်နန်းသားတွေနဲ့ပတ်သက်ပြီးတော့အဲဒီအကြောင်းတွေပြောရတယ်လဲဆိုတော့ဒါဘူးမသိဘာမသိနဲ့စစ်တပ်ထဲကိုရောက်သွားပြီးတော့ဒါလက်ရှိတိုက်ပွဲထဲမှာကြုံတွေ့နေရတဲ့ဒါဒုက္ခတွေကိုမြင်နေရလို့ပေါ့နော်အခုဆိုရင်ဒါစစ်မှုရန်အပတ်စဉ်၄ကိုခေါ်နေပြီအပတ်စဉ်၄ကိုခေါ်နေပြီဆိုတော့သူကရတဲ့လောက်စုဆောင်းလားအရင်တော့တော့တတ်မှတ်ချက်ရှိတယ်ဆရာရဲ့သိရမလားဟိုတပတ်စင်ကို9000လို့ဒီလိုမျိုးတတ်မှတ်ချက်တွေရှိတယ်အဲတတ်မှတ်ချက်တွေရှိအခုကမပြည့်ဘူးမပြည့်လဲသိတယ်သိပေမဲ့ရသလောက်ဆွဲခေါ်နေရပါတော့အခုဆိုရင်စစ်မှုရန်အပတ်စင်၄ကိုဒါဇူလိုင်31ရက်နေ့ကဒါကာလုံနဲ့တရက်သေးပဲအဲဇူလိုင်31ရက်နေ့ကနေပြီးတော့ ERI တိုင်းပါတယ်ရန်ကုန်မန္တလေးနောက်ပြီးတော့ဒါနေပြီးတော့ပါတယ်ပြီးတော့ရှမ်းတောင်ပါတယ်အဲ့ဒီမှာသူတို့စစ်ဝတ်ပစ္စည်းထုတ်ပေးနေတဲ့ပုံတွေကိုသူတို့ဖြန့်လာရပါတော့အဲအခုပြောမယ်ဆိုရင်ဒါစစ်မှုရန်အပတ်စင်၄ရောက်သွားပြီအပတ်စဉ်တကတော့တင်တန်းဆင်းသွားပြီဘယ်ရောက်လို့ရောက်သွားမှမသိဘူးအဲ့တော့အပတ်စဉ်၄ပြီးရင်နောက်ဆက်တွဲလာမှာကအပတ်စဉ်ကအပတ်စဉ်၅မှာဆိုအမျိုးသမီးတွေလည်းပါလာတော့မယ်အဲ့တော့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွေဒါဒီပေါ့နော်နောက်ဆက်တွဲမှာဒါဖြစ်လာနိုင်တဲ့အကြောင်းအရာလေးတွေကျွန်တော်ဆရာနဲ့ကျွန်တော်ပြောကြမယ်ပေါ့နော်ဆရာအဲ့တော့စစ်မှုထမ်းအပတ်စဉ်ဒီဘာကြောင့်ဆက်ကဆခွန်နေရလဲဆိုတော့ရှင်းပါတယ်တို့အင်အားမရှိလို့ပေါ့နော်အင်အားမရှိလို့တို့ကနောက်တစ်ခုကတို့ရဲ့စကားဂတိမတည်တဲ့အရှင်ကြီးလေးပေါ့နော်အခုလိုမျိုးစစ်မှုထမ်းအပတ်စဉ်တင်တန်းသားတွေခွန်မယ်ခေါ်ပြီးရင်ကိုယ့်နယ်မြေလုံခြုံရေးပဲမင်းတို့စစ်တိုက်ဖြတ်စရာမလိုဘူးစစ်တိုက်ဖြတ်မဲ့စစ်သားတွေကရှေ့မှာတက်တက်ရှိပြီးသားအဲ့လိုမျိုးတို့က Telegram နဲ့ TikTok တွေမှာဝါရဖြန့်လာတယ်တကယ်တမ်းကျတော့ကျွန်တော်တို့ပြန်ကြည့်တဲ့အချိန်မှာဒါအောင်စရစစ်ကြောင်းမှာဆိုရင်လေအပတ်စဉ်တက်ကတင်နန်းသားတွေပါလာတယ်ဟုတ်တယ်နောက်တစ်ခုကရှမ်းမြောက်ရခိုင်ဒီနေရာတွေမှာပါလာတယ်ဆိုတော့ဒီလိုမျိုးထိုးကြည့်လိုက်တဲ့အတွက်အပတ်စဉ်တက်ကတင်နန်းသားတွေကရှိတော့ရှိအောင်ချိရလာတော့မသိတော့ဘူးပေါ့နော်အဲ့တော့အခုလက်ရှိလာမဲ့အပတ်စဉ်၅အတွက်မှာအမျိုးသမီးလည်းပါလာပြီပေါ့နော်အဲ့နဲ့ပတ်သက်ပြီးတော့ဆရာကြီးဘာပြောချင်လဲဆရာ။ဟိုအဓိကတော့စစ်တပ်အနေနဲ့ခုနပြည်နယ်အသီးသီးပေါ့နော်။ရခိုင်ပြည်နယ်မှာဆိုရင်လည်းစစ်တပ်ကဟိုတိုက်ပွဲဟိုဆုံးရှုံးမှုတွေများတယ်။နောက်ပြီးတော့အဲကိုတို့ကရင်ပြည်နယ်ပြန်ကြည့်မယ်ဆိုရင်လည်းခုနအောင်စရာစစ်ကြောင်းနောက်ပြန်ဆုတ်ရတဲ့အဆင့်ပေါ့နော်။အဲရှင်းပြည်နယ်မှာလည်းကြည့်ရှင်းပြည်ချင်းပြည်မှာလည်းညီလေးကလည်းဟိုအဖက်ဖက်ကနေပြီးတော့စစ်တပ်ကကြာဆုံးနေရပေါ့နော်။နောက်တစ်ခုကအဲကိုတို့ဟွာပေါ့ဟို KI ဘတ်တို့ရှမ်းမြောက်တို့ဟုတ်တယ်မလား။နောက်ဟိုတိုင်းဒေသကြီးအပြည့်ဟိုပြည်နယ်အသီးသီးမှာခုနစစ်တပ်ကဟိုဆုံးရှုံးမှုတွေအများကြီးပေါ့နော်လူအင်အားလက်နက်အင်အားဆုံးရှုံးမှုတွေများတယ်အဲ့ဒါကြောင့်စစ်သားအင်အားမရှိတာပေါ့မစစ်သားအင်အားမရှိတော့မရှိတော့တဲ့အတွက်ကြောင့်အဲကိုတို့ပြည်သူလူထုရဲ့အဲတာသမီးတွေကိုအတင်းအဓမ္မပေါ့နော်အဲစီဟွာစစ်တီစုဆောင်ပြီးတော့ပို့နေတာပေါ့ပို့တဲ့ဒေသမှာခုနညီလေးရှိရပြောသလိုဟိုအပတ်စဉ်တက်ကလည်းခုနလိုကရင်ပြည်နယ်ရခိုင်ပြည်နယ်အဲနောက်တစ်ခုကချမ်းမြောက်ပေါ့เนาะအဲ့လို data အသီးသီးကိုဒီကလေးတွေကိုပို့လိုက်တဲ့အတွက်အဲ့ကလေးတွေကအပတ်စဉ်တက်ကကလေးတွေလည်းဟိုဘယ်လိုပြောမလဲအဖမ်းခံရတာတော့ဘာလို့ပြုံးပြီးွားပြီပေါ့เนาะအဲ့ဒါကြောင့်လည်းအခုဟိုအဆက်မပြတ်စစ်ဟိုစစ်တက်ကနေပြီးတော့အပတ်စဉ်2အပတ်စဉ်3အပတ်စဉ်4ပေါ့တောက်လျှောက်ပေါ့เนาะဟိုအဲ့ဒါကိုကြည့်ချင်းအဖြစ်စစ်ခေါင်းဆောင်တွေရဲ့ဟိုဒီရုပ်မာဖို့ပေါ့เนาะဒီကိုတို့ပြည်သူလူထုအပေါ်မှာဟိုကိုချင်းစာတရားမရှိတာပေါ့ဟိုတာသမီးချင်းကိုချင်းစာတရားမရှိဘဲနဲ့အတင်းအဓမ္မဟိုစုဆောင်စုဆောင်ပြီးတော့အတင်းအဓမ္မဒီဟိုတိုက်ပွဲအတွက်ကြောင့်ရှိတဲ့ကလေးတွေကိုဟိုပို့ပို့တာပေါ့နော်ဘလောက်ပဲပို့ပို့ပေါ့နော်ဟိုထိတ်တိုက်ရင်ဆန်ရရင်တော့ဒီကလေးတွေကလည်းဟိုသွားမှာပဲပေါ့နော်အဲ့ဒါကြောင့်ကိုကဟိုဘာဟိုဟာဖြစ်စင်လဲဆိုမိဘချင်းကိုချင်းစားတယ်ကိုချင်းစားတာပေါ့နော်အဲ့ငါသားသမီးကြီးရဆိုရင်ပေါ့ဒါပေမဲ့မိဘတိုင်းမှာလည်းခုနလိုဟိုရှင်တမမနဲ့ပေါ့နော်ကိုရဲ့သားသမီးဘယ်ဘယ်ဟိုရောက်သွားလဲဆိုတော့မတိရတဲ့အရှင်ဒီမျိုးတွေအထီးဖြစ်လာပါဗော။ဟာဟုတ်တယ်ဆရာ။အဲကျွန်တော်လည်းနောက်ထပ်ဒါ update ပေါ့နော်။တိရတဲ့အကြောင်းအရာလေးဆိုရင်ဒါပြီးခဲ့တဲ့အပတ်စဉ်ဒါ၄မတိုင်ရင်အပတ်စဉ်၃။အပတ်စဉ်၃လုံးကတို့တို့ကဘယ်လိုစုလဲဆိုတော့အဲလက်ရှိကျွန်တော်စစ်ကြောကြီးနဲ့တဲခုရည်နေရာကြီးရှိတယ်ဆရာ။ဟုတ်တယ်။အဲ့ဒီနေရာတွေကနေပြီးတော့စုဆောင်းတယ်။အဲ့ဒီနေရာတွေကိုပို့လိုက်တယ်။အရင်တော့ဆိုဒါစုဆောင်းရေးတက်တွေဆိုတာအတိအကျရှိတယ်။ဟိုမကွေးစုဆောင်းရေးနောက်ရန်ကုန်စုဆောင်းရေးမန္တလေးစုဆောင်းရေးဒီလိုမျိုးဆိုပြီးရှိတယ်။ဒါပေမဲ့အခုနောက်ပိုင်းစုဆောင်းရေးထက်ပို့ပြီးတော့လက်ကြီးစစ်ကြောကြီးနဲ့တဲခုရည်နောက်မှညလို့ရှင်ဒါတက်အလိုက်တွေအစားရသလောက်စုလာရသလောက်စုတယ်တချို့ဆိုပေါ်တာဆွဲသွားတယ်အသက်ကလေးတွေတွားကြည့်လိုက်ရင်ဒါ73 74ဒီရွယ်လေးဆိုတာပြာဟို78နှစ်ပြည့်မှုမပြောနဲ့တော်တော်လေးကိုငယ်လုံးအားကြီးရယ်ပေါ့နော်လာရာတွေကိုဆွဲခေါ်သွားတယ်အပတ်စဉ်3ဝဆိုရင်ကျွန်တော်အတွင်းကရတဲ့တည်င်းပေါ့နော်အတွင်းကရတဲ့တည်င်းဆိုရင်ဘရင်တော်စစ်ကြောကြီးကိုပို့တယ်
อพี่น้องสิจอยเนี่ยเตกุยีโกดาไอ้นี่มันลุตั้วสุเลยลุตั้วสุพี่ไอ้นี่ก็หนีพี่รอมาดาคว่แทุไล่เดคว่แทุพี่รอผ่องยีโกตะวะพี่รู้สิเนี่ยดาหนีพี่รอมาစစ်တနံပေးကိုတက်ဝက်ဆိုပြီးအဲ့လိုခွဲပြီးပို့လိုက်တယ်ဆိုပြီးတော့အပတ်စဉ်၃ဟာတင်နန်းသားရင်းနဲ့ပတ်သက်ပြီးကျွန်တော်အတွင်းသတင်းရတယ်ပေါ့နော်အဲနောက်ဆက်တွဲအနေနဲ့သူတို့ကကကြတော့ပြောင်းတော့ထားပေးရစရာအရင်တုန်းကအဲဆိုရတဲ့သူတို့ပြောင်းဆိုဘယ်လိုလဲဆိုတော့ဟိုကျွန်တော်ဘယ်လိုပြောရမလဲဟိုဟိုတက်ခံနေဝက်တကောင်လိုပဲသိရမလားအစားများများကျွေးသလိုပဲအဲ့လိုပုံစံမျိုးပဲအဲသူတို့ပြောင်းတော့ထားတယ်တနင်္ဂနွေနေ့တည့်ရဖုံးပေးကြိုင်မယ်လို့ဆိုပြီးတော့ပြောထားတယ်ပေါ့နော်အဲတခုရှိတာကအဲတင်နန်းကဆင်းသွားရင်အဆက်တွေလုံးဝပြတ်တောက်သွားတာအဲ့ဒါကြီးကစိုးရွားဆုံးပေါ့နော်ဘယ်တရင်ကိုရောက်သွားမှလည်းမသိဘူးအရင်တုန်းကဆိုလို့ချင်းဆရာအဲသူကတပတ်စင်စင်းတယ်တင်းနှန်းပေါ့နော်တပတ်စင်စင်းတယ်စင်းပြီဆိုရင်ဥမာမင်းကဘယ်တရင်သွားမင်းကဘယ်တရင်သွားမင်းကလေရလာဆိုလေသွားအဲ့လိုမဟုတ်တော့အခုနောက်ပိုင်းကျတော့ဟိုအတုတ်လိုက်စင်းလာတယ်အတုတ်လိုက်ကိုပို့လိုက်တာရခိုင်ကိုအတုတ်လိုက်နောက်ကချင်ဟာကချင်ကိုအတုတ်လိုက်ရှမ်းမြောက်ကိုအတုတ်လိုက်အဲ့လိုမျိုးပို့တယ်ပေါ့နော်အဲ့တော့အခုလက်ရှိဆိုရင်အပတ်စင်ငါအပတ်စင်ငါဆိုတော့အဲ့တော့အဲတထဲကိုအရန်ဝင်ခြင်းနေတဲ့အမျိုးသမီးတွေဝင်လို့ရပါပြီပေါ့နော်ပတ်စင်ကမှအမျိုးသမီးတွေခေါ်မယ်ဆိုတာဒါ confirm ဖြစ်တယ်ဆိုပြီးတော့သိရတယ်ဒါနောက်လာပါတော့အပတ်စင်ကအပတ်စင်ကနောက်ထပ်ဒီအပကုပတ်စင်လေးပြီးလို့ရှိရင်အပတ်စင်ကဖွင့်တော့မယ်အပတ်စင်ကမှအမျိုးသမီးတွေပါမယ်အမျိုးသမီးတွေပါမယ်ဆိုတော့အမျိုးသမီးတွေကိုဘယ်မဲ့အသုံးချမလဲဆိုတော့လက်ရှိစကားဆက်မှာကအထိုင်တက်ရင်းတွေအများကြီးရှိတယ်အထိုင်တက်ရင်းတွေအများကြီးရှိတယ်ဟိုဟာပေါ့ရေတို့လေတို့နောက်ပြီးလို့ရှိရင်ဒါအဲဆောက်လို့ရေးတက်ဥဆောင်ဆက်သွယ်ရေးဒီလိုတက်တွေအကုန်ရှိတယ်အဲ့တော့အဲ့ဒီတက်မှာယုံထိုင်နေတဲ့စစ်သားတွေဒါငငယ်ရွယ်ရွယ်ယုံထိုင်နေရဥမာကိုနီចောင်းစင်းပဲဖြစ်ဖြစ်ဟိုနိပညာចောင်းစင်းပဲဖြစ်ဖြစ်ဒီလိုစစ်တီတွေနဲ့အဲ့ဒီအမျိုးသမီးတွေနဲ့အရှိန်ပြောင်းလုံးပါအမျိုးသမီးတွေယုံထိုင်ပြီးရင်ဒီအထိုင်တက်ကစစ်သားတွေကိုလုံခြုံရေးအကြောင်းပြပြီးအခြေခံလုံမယ်ဒီလိုပုံစံမျိုးသူတို့ဖက်လှယ်ဖို့တွေလုပ်နေပြီပေါ့နော်ဒါမှမဟုတ်လေကျွန်တော်တို့ကဒါပြောတင်ပြောထိုက်တာပြောရမယ်လက်ရှိစကားစတက်ရဲ့လှုပ်ဆောင်ချက်တွေကအခုလက်ရှိတော့အပစင်လေးဖြစ်နေပြီနောက်ထပ်ဒါအပစင်ငါးဆဖို့လည်းသူတို့ရှင်းလန်းပြင်နေတယ်ပေါ့နော်ဒါကဘာလို့ပြသရောက်လဲဆိုတော့ကျန်သူတို့ရဲ့ကြာရှုံးမှုကိုလည်းပြသရရောက်တယ်လက်ရှိတနိုင်ငံလုံးအနှံ့မှာဆိုရင်မရောက်နိုင်ကသူ့ရဲ့အင်အားတွေဆိုတာကတွားကြည့်လိုက်ဆရာရေဟိုနားမှာဆွဆွဆွဒီနားမှာဆွဆွဆွမရှိတလောက်ပါပဲဟုတ်တယ်ဟုတ်တယ်ဆရာအဲ့တော့ဒီလက်ရှိဒါစစ်မှုတန်းနဲ့ပတ်သက်ပြီးတော့ဆရာကြီးကနောက်ထပ်ဘာတွေများလည်းပြောချင်ဩအဓိကတော့အခုဒီဟိုနည်းနည်းရရမှာဒီစစ်တကဟိုကြာဆုံးမှုတွေများနေတယ်များနေတယ်တော့ကြောင့်ကိုတို့လည်းလူငယ်တွေကိုအတင်းအဓမ္မไลฟ์วิดีโอพอตราซวยวิดีโอไลฟ์สู่ซ้องน่ะบ่เนาะอะห่าอูมาเอ่อกรุปีตูริเยกูมาไซตะคูเป้จินน่ะบ่เนาะดิโลสิมุดันเอ่อมาทานเบ้เน่บ่เนาะมาทานเบ้เน่คุณน่ะโลล้นเหมี่ยวเลยอ่ะนี่เนเมรีมาเอ่อกูบ่าวคุณน่ะโลดิกูโลดีมาแล้วสิล่ะเว้ยสิมุดันช่างแล้วลูกดิโลล้นเหมี่ยวเลยเนี่ยมาโลซี้ซี้ฮอกบ่เนาะซี้ฮอกดิทาไปทาได้คุณน่ะโลโหสั่นยึกขาบ่เนาะสั่นโลจีโลอ่ะซาดาโหปีตูลูลูอ่ะโหทอดปั่นทาได้บ่เนาะกูดิตีด้วยเนี่ยมากาวနိုင်ငံတကာอ่ะကိုယ်တော့ရဟိုပြည်သူတွေရပါအဲခုနလိုဟိုစိတ်ဟောက်အတွက်ဟိုဖန်တီးပေးတာမျိုးတွေရှိတယ်ဗောနော်အဲ့ဒါမျိုးတွေမှာစစ်မှုမထမ်းမနဲ့တော်တော်များများဒီဘက်လွမြောက်နေနေမှာရောက်လာတဲ့စစ်မှုတန်းချောင်ကလေးတွေရောက်လာတဲ့ကလေးတွေလည်းအများကြီးပါနော်ဟိုဖြစ်နိုင်တော့အဲ့ဒါမျိုးဟိုဘယ်လိုပြောမလဲချိတ်ဆက်ပြီးတော့ချိတ်ဆက်ပြီးတော့ညီလေးอ่ะဟိုကဖြစ်စေချင်တာဗောဘာဖြစ်လို့လဲဆိုတော့အခုလက်ရှိညီလေးသူတို့စုဆောင်လို့ရတဲ့နေရာလည်းတိုင်းဒေသကြီးပဲရတဲ့ဥပမာပြန်ကြည့်မယ်ဆိုရင်ကိုတို့မန္တလေးတိုင်းဆိုရင်မန္တလေးမြို့ကြီးရန်ကုန်တိုင်းဆိုရင်ရန်ကုန်မြို့ကြီးနောက်တစ်ခုကအေရဝတီတိုင်းဟုတ်တယ်ဒီလိုနေရာမျိုးတွေပဲဟိုပဲခူးတိုင်းဆိုပဲခူးတိုင်းပေါ့နော်ဟိုတိုင်းဒေသကြီးကိုပဲလေးဟိုစုစည်းလို့ရတာပေါ့တကယ်ဟိုဟိုဟာဖြစ်တဲ့ပြည်နယ်တွေပေါ့နော်ခုကကရင်ပြည်နယ်တို့ဟာမျိုးစစ်သားစုဆောင်ရေးလုပ်လို့မရဘူးမရဘူးဟုတ်တယ်မလားရှမ်းရောက်သွားလို့လို့မရဘူးရှမ်းရောက်သွားလို့လို့မရဘူးဟုတ်တယ်မလားကရင်ပြည်နယ်မရဘူးရှမ်းပြည်နယ်လိုက်ဂရင်းနီလည်းမရဘူးကြည့်တယ်လိုက်တိတာပေါ့နော်အဲ့ဒါကြောင့်မှကိုကဟိုစူဆောင်ခံရမယ်တိုင်းဒေသကြီးကနေပြီးတော့လွတ်မြောက်အောင်တို့ပြည်သူတွေအနေနဲ့ခုနလိုချိတ်ဆက်ပြီးတော့ဗောနော်အမျိုးရှိနဲ့မျိုးရှိတဲ့နေရာဗောနော်အဲ့လိုမျိုးချိတ်ဆက်ပြီးတော့လွတ်မြောက်နိုင်မျိုးဟိုသွားဖို့လိုအပ်တယ်ဗောနော်မဟုတ်ဘဲနဲ့ဒါဟိုဥလဲနဲ့ပါသွားပြီးတော့မှတဲ့မှာဟိုအသက်ဆုံးရှုံးရမယ်ဟိုဗောနော်အတိတ်ကတော့နိုင်ငံတကာငင်ငံမှာတော့ကြီးလေးရတယ်တကယ်မျိုးဆက်တဲ့ဗောနော်တို့လူငယ်တွေမျိုးဆက်တဲ့တွေကလာဟတာဟိုအသက်ဆုံးရှုံးမှုမဖြစ်အောင်ဗောနော်အခုကျန်တာမပြောနဲ့ကိုရုစစ်တက်မှာဆိုရင်ဒီတော်လန်ရေးဘက်ပြည်သူလူထုရဲ့ဘက်ရက်တည်ပြီးတော့စီရီယာလောက်လာတဲ့လူတွေလည်းများလာပြီပေါ့နော်အဲ့ဒါကြောင့်များလာလို့လည်းစစ်တက်အနေနဲ့အင်အားမရှိတော့လို့ဒီလူငယ်တွေကိုအတင်းအသိမ်းသွင်းပြီးတော့စစ်ထဲကိုအတွင်းခေါ်တာပေါ့နော်အဲ့ဒါအောင်မှကိုကပပနဲ့နဲ့ကိုရုလူငယ်တွေအနာဂတ်ကိုပြည်တယ်မလားဟိုကောင်းကောင်းမွန်မွန်ဖြတ်တန်းဖို့အတွက်ဒီဘက်ကိုပြည်သူဘက်ကိုရက်တည်ပြီးတော့ပေါ့နော်လွတ်မြောက်နေရလွတ်မြောက်နေမျိုးလွတ်မြောက်နေမျိုးသွားစေချင်တာပေါ့ကိုယ်ဟုတ်တယ်ဆရာကျွန်တော်လည်းဒါပြောလို့တာပါเนา
နိုင်ငံတကာနိုင်ငံမှာကလူငယ်ပေါ့နော်လူသားအေးမြစ်ကတကယ်ကိုအရေးကြီးပါပဲပေါ့နော်ဟိုကျွန်တော်တို့နိုင်ငံကဘယ်လိုလဲဆိုတော့ဆရာဟိုတွင်းထွက်ပစ္စည်းအများများတယ်အဲ့ဒါတွေကလည်းဟိုစစ်အာဏာရှင်တွေအသုံးချလို့ကုန်လောက်ပြီအဲ့တော့ဟိုအကိုတယောက်ရေးထားတဲ့ post လေးတစ်ခုဖတ်မိရယ်ပေါ့နော်ဟိုစမြင်နှုံးလောက်ရှိတဲ့ပရမယာကြီးလည်းမလိုပါဘူးပေါ့နော်နောက်ပြီးတော့တောင်တန်းကြီးလောက်ရှိတဲ့ဒါကြောက်စိမ့်လုံးကြီးလည်းမလိုပါဘူးပေါ့နော်ဘာကြောင့်လဲဆိုတော့စင်ကာပူပဲကြည့်လိုက်လူသားရင်းမြစ်ကအရန်ကိုအရေးကြီးရယ်အဲ့ဒီနေရာမှာလူငယ်တွေကအခန့်ကန်တာပေါ့နော်ခင်ဗျားခင်ဗျားဘလောက်ကြီးတော်ဆုံးဖြတ်ချက်တခုချနိုင်မှာအရန်အရေးကြီးတယ်အဲ့လိုမျိုးဆုံးဖြတ်ချက်မချဘဲနဲ့စစ်တပ်ထဲကိုပါသွားတဲ့လူတွေစစ်ဘေးကြားထဲမှာကြုံရတဲ့အခြေအနေတွေပေါ့နော်စစ်ပွဲကြားထဲမှာစကားစားရအသုံးချခံလိုက်ရတဲ့လူငယ်တွေဘလောက်တော်ကိုယ့်ရဲ့ဆုံးဖြတ်ချက်တခုကြောင့်ပါသွားတဲ့လူငယ်တွေအများကြီးပါပေါ့နော်နောက်တစ်ခုကကြတော့အခုကျွန်တော်ရှေ့မှာပြောသွားရဆိုရင်တိုင်းကလက်ချိုးရည်လိုရရန်ကုန်မန္တလေးနေပြီးတော့အေရာဝတီချမ်းတောင်ဟုတ်တယ်အဲ့တော့လက်ချိုးရည်လိုရ၅ခုပေါ့နော်အဲ့ဒီနေရာကထားလိုက်ပေါ့အပတ်စဉ်လေးကျွန်တော်အပတ်စဉ်လေးမှာမပါဘူးကျွန်တော်ရန်ကုန်မှာနေတယ်အပတ်စဉ်လေးမှာကျွန်တော်မပါဘူးတစ်ချိန်ချိန်မှာကျွန်တော်ပါလာလိမ့်မယ်ကျွန်တော်သာရန်ကုန်မှာဆက်နေရင်ဥပမာတစ်ခုပြောပြပါနော်ဒါပေမဲ့ခက်ခဲနေတယ်ဆိုတဲ့ဘဝတွေကိုလည်းနားလေတယ်ဒါပေမဲ့အတက်နိုင်ဆုံးတော့ရှောင်ရှားတင်တယ်ခင်ဗျဒီချိန်မပါရင်နောက်တစ်ချိန်ပါမှာဟုတ်တယ်မလားအဲ့ဒါကိုကြတော့လူငယ်တွေကိုယ်တိုင်ရောမိဘတွေရောနှစ်ဖက်လုံးကဒါစဉ်းစားတင်တယ်စဉ်းစားတင်တယ်ဆိုတာဒါကျွန်တော်တို့အတွက်ပြောတာမဟုတ်ဘူးအဲဂျားထဲမှာညက်ပြီးပါသွားမယ်အသက်တွေဘဝတွေအတွက်ပေါ့နော်ဒါအတွက်ကိုကျွန်တော်တို့တွေဒါဆွေးနွေးပြောကြားခြင်းဖြစ်တယ်ပေါ့နော်အခုဆိုရင်စစ်မှုရန်အပတ်စဉ်၄ကိုဖွင့်ဖို့သူတို့စနေပြီအဲ့တော့ကျွန်တော်ရှေ့မှာပြောလို့ပဲအီယာဝရီကအများဆုံးပါတယ်ပေါ့နော်အဲဒါလေးကိုလည်းအဲဟိုပေါ့နော်အတိတ်တည်းနဲ့ဟိုဟာရှင်ပြီးတော့ခြောင်ရှားဖို့တို့ကိုကျွန်တော်ကတော့အကြံပြုခြင်းနဲ့ဆရာကြီးဟုတ်ကဲ့အာဟုတ်ကဲ့ပါအခုပြောပြသွားတော့ဒါဇူလိုင်လ31ရက်နေ့မှာစစ်မှုရန်အပတ်စဉ်၄ကိုခေါ်ယူပြီးဖြစ်ကြောင်းစကားစားထုတ်ပြန်တာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရှေ့လျှောက်ဆိုရင်အပတ်စဉ်၅မှာအမျိုးသမီးတွေလည်းပါဝင်လာတော့မယ်ပေါ့နော်မလိုလားအပ်တဲ့အသက်တွေဘဝတွေလူငယ်တွေရဲ့ဒီဘဝတွေပေါ့နော်စစ်ပွဲကြားထဲမှာမလိုလားပဲနဲ့စကားဆက်ရဲ့အတုံးချခံဘဝတွေမဖြစ်စေဖို့အတွက်ကိုလက်ရှိဒါဆရာနေဝင်းအောင်နဲ့ကျွန်တော်နဲ့ကအကြံပြုတိုက်ထွန်းထားတဲ့ဒါသုံးသက်ချက်ကလေးကိုတင်ပြပေးလိုက်ခြင်းပဲဖြစ်ပါတယ်နောက်ထပ်လည်းအခုလိုထူးခြားတဲ့အကြောင်းအရာလေးကိုတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုပေးကြပါခင်ဗျာ